ရန်ကုန်တက္ကသိုလ်ရှယ်ဘီစိန်ဝင်းထွန်းနဲ့ဒေဗျောဒေရှင်တမိုင်းဝင်နေညာစိန်ဝင်းထွန်းဆိုတာနဲ့ဘသူလဲပြောစရာမလိုအောင်ထူးခြားတဲ့အညာကကြောင်းသားအညာသားဆိုတဲ့အတိုင်းအသားကခန့်ညွတ်ညွတ်နှာခမ်းမွေးကရည်ရည်အရက်ကရှည်ရှည်စကားပြောတာကလည်းခက်ပြက်ပြက်မပြတ်တာကတော့ဆက်လက်စိန်ဝင်းထွန်းဆောင်ဝန်ဆလာတော့အညာဆောင်အထူးကြီးနှစ်ထဲပဲစီပဲလို့အဆုံးထဲ့လာတဲ့ချင်းညာကြီးကတခုမန်ယူအနွေးတယ်တရရှိလုံးပရိတကုံးနဲ့လူထူးလူဆန်ပေါ့ရန်ကုန်လိုပူပူလောင်လောင်စောင်းမာတော့စောင်းထူးကြီးခေါင်းမှုချုံပြီးအိတ်တဲ့ကောင်ဂရင်ကောင်းရင်မှဖျားပုံတော့ကိုကတ်ထားသေးတယ်မသိရင်တော့ဖျားတရားသမားအဆောင်ရောက်လာတာပေါ့ဗျာညညဆိုပွားစီပွားစီနဲ့ပရိစိတ်တော့တခါလေကြည်ညိုပြီးကိုးဝယ်ခြင်းစိတ်ပါပောက်သွားတယ်အဆောင်ထမင်းစားတော့စရောက်တော့စိန်ဝင်းထွန်းကအလူကျော်တို့ဘဲကျော်တို့နဲ့ပဲစားတာတတိထားမိတယ်အသားမစားဘူးလားလို့ဆက်စုကြည့်တော့တသက်လွတ်ပဲစားတာဟာတယ်ဟာဒီကောင်အာကကောင်းမယ်ငါတော့ပေါင်းထောင်းမှဆိုပြီးခင်းသွားတယ်စိန်ဝင်းထွန်းကဘကကြောင်းကစေတန်းအောင်လာတာဆိုတော့ဒီစားသွားတာအမှန်ပဲအလုံးလဲဆိုတော့ဘကကြောင်းသားဆိုတာတခြားကြောင်းသားတွေလိုထောက်ပံ့မှုအပြည့်အဝမရဘူးလို့ဒီလိုကိုကတည်ထားတာကိုစိန်ဝင်းထွန်းကအမေကိုတအားချစ်ပုံရတယ်အမေကိုလွမ်းညောင်းခဏခဏပြောတန်ချရတယ်ဒီနေ့စိန်ဝင်းထွန်းဂရင်ပေါ်မှာမအိပ်ဖဲတမန်တလင်းမှာစိတ်အိပ်နေပါလေရောပထမတည့်ရတော့ချက်ဘိုးကိုက်လို့ခင်နေဆိုပြီးလွတ်ထားလိုက်တယ်နောက်တနေ့မနေ့ရောက်တော့အညာသားမျက်နှာကလမ်းငပုတ်ဖမ်းနေတာလို့ဖြစ်နေတယ်။ဘသူကမှစကားမပြောဘူး။သမင်းနဲ့ရေကိုခောက်တော့တယ်။အညာသားဘာစောက်ဦးထပြန်ပြီလဲပေါ့။ဘာဖြစ်လို့လဲလို့မေးတော့လဲမေးမရဘူး။တော်တော်ကြားမှပြောတာကသူ့မိကိုစိတ်ညစ်အောင်လုပ်မိလို့တဲ့။စိန်မထုံးကမိသားစုကိုချစ်ကြောင်းစားရဆောင်ရေးဦးတယ်။မိသားစုကုံလေးတပုံမှဆွဲထားတယ်။အမေသာတက်အမေသာနှစ်လို့ဒီလိုရေးထားတာမှတ်မိတယ်။လေကြီးကတော့ဂရိခေတ်ကလူရိုင်းရေးသလိုပဲတွန့်လိန်ကောက်ကွေးနေတာပဲ။စာသားတွေကတော့ရှင်နေရောက်တယ်။ရေးစရာတော့နည်းနည်းကောင်းနေပေါ့လေ။ဒါပေမဲ့အပေါ်ရန်နေမပါပဲရေးထားတာခံစားလို့ရတယ်။တစ်ခါတလေရှင်နေရင်းပြီးခံစားထားတာတွေကတခြားသူတွေအတွက်ရေးစရာကောင်းနေတတ်တယ်လေ။ဟုတ်တယ်မလား။တတလစားတဲ့အညာသားကအရက်တောက်တမှန်ပထမနှစ်ပြီးကနေမှသိရတယ်။ကြွတွင်းကောင်မှန်တကယ်မသိခဲ့ဘူး။ဒီလိုအပေါင်းအသင်းမှမှုကြောင့်စာဖတ်သူကပါသူ့ဆက်တွင်းခံရတော့တာပါပဲ။အညာသားက1990လောက်ကတချင်းမျိုးတွေပဲနားထောင်နေ။ထီးဆိုင်စိုးလွန်လွန်ကြော်ဟင်းလွှမ်းမှုထွန်းရင်ဆိုတာသူ့ရဲ့အကြိုက်ပေါ့။တရုတ်ဝါကြီးတော်အလို့ရအောင်ဝိမပြက်ညာတိုင်းဖွင့်လာအရက်ကိုကြိုက်လို့တောက်တဲ့သူစိတ်ပျော်ရလို့တောက်တဲ့သူတောက်ပြလိုက်မယ်အရင်များများအဲအဲ့ဒီတချင်းကတော့အရက်တောက်ပြတိုင်းဆိုတဲ့တချင်းနှွေးဆူရာပူပြင်းတော်မီကဲကြီးပဲဟာဒီလိုတီးရဲ့မီရမပေါ်ကွဲတို့ရတော့မယ်အချစ်ရဲ့အဲအဲ့စာသားကတော့ပြောမြူးနေလို့ဆိုတာပန်းကလေးလိုလာနေရပဲကြည်ချမသည်ပန်းကလေးလိုညုံမှာကိုလဲဆိုရမည်မခင်နေစီမခင်နေစီအဲအဲ့ဒီတချင်းဆိုရင်တော့အဲ့ဒါစော်ကိုဖီးနေတာအညာသားရဲ့အခန်းနံရံမှာရွန်နီဒိုလေးတို့မန်ပြီးတော့မန်ယူရဲ့ group photo တွေလည်းကတ်ထားသေးတယ်11 drinks ကဖြည်းလာတာထင်တာပဲဆိုက်ကားဖန်ကောင်စိုးလေးကဘောလုံးကန်တော့အထောင်တိုက်စီကစားသမားကျောနံပါတ်9ဝစ်တာကိုတိုဝဲဆိုရက်စပီအမ်းမြန်တဲ့ကစားသမားကိုတော့နံပါတ်9မပေးပဲသူ့ဝစ်ရတယ်ဆိုရဲကအညာသားရဲ့မျက်နှာကိုစဉ်းစားတာကြည့်ပေါ့ဗျာတာပက်စ်ပွဲဒီမှာပထမဆုံးဟက်ထရစ်သွင်းခဲ့တဲ့တိုက်စစ်မှုနောက်ပိုင်းဒူးတန်ရာကြောင့်ဘောလုံးလောကကအနားယူပြီးပေါ်တော့ volleyball လောကကိုချေပလဲသွားတယ်။စိန်ဝင်းထွန်းကအရက်ဆက်လိုက်တောက်တယ်။ကြိုက်တယ်။မူးလာရင်ကတယ်။ဘာကလဲလို့မေးရင်
နတ်ကတာတောင်မျိုးတချင်းတွေဖွင့်ဇုတ်ကိုကတာအဆောင်ညသာစားပွဲမှာတော့နတ်ကကလိုက်ကြသေးတယ်အဲ့ဒါကတော့အမတ်တရားပေါ့လေစိန်ဝဲထွန်းရဲ့ style တပောက်ကိုလည်းဘယ်ចောင်းသားမှလိုက်မမိဘူးသူ့လို style သူ့လိုလမ်းလျှောက်ပုံသူ့လိုပြောပေါက်ဆိုပေါက်ကတစ်ចောင်းလုံးမှာသူတယောက်ပဲရှိတယ်စတိကောလန်ရောင်စုံကိုနေအလိုက်ဝတ်တယ်အစိုးကလည်းအဖိုးကြီးအကွက်အကွက်ကျဲကျဲတွေပဲဝတ်တယ်တခါလေလူသွားတဲ့ပစိုးမျိုးတွေဝတ်တယ်စပင်ကီကလည်းဘူကီဘီးခွဲရှိရှိလေးရွှေရောင်ဖောင်တန်လေးကိုအမြဲထူထားတယ်မင်းကမရှိဘူးဘို့လွဲအနီလေးကိုကြော်သူလုံးထုံးပြီးတော့ဘဲပခုံးမှာအမြဲလွယ်လွယ်ချဲမှာမိကြီးရဲ့ဆက်လက်ရဲ့မိကြဆောက်လေးတအုံးနှုတ်ရဲ့ရောမမျိုးကမင်းပြည့်ဆိုတဲ့စာဝေးရဲ့အမြင့်ထက်ထားတယ်။ခလီဘာဖက်နဲ့ပဲစီးရဲ့လက်မှာရွှေလက်စွန်းနဲ့အေစီနာရီကိုရေချိုးချိန်မဲ့ချွတ်တယ်။ gain တော့ iPhone စလိုက်ကိုလက်မှာအမြင့် gain ထားတယ်။ Peaky Blinders တိုင်းဂျပူအုပ်ထုပ်ကိုတစ်ခါတလေစောင်းတယ်။ကြားစင်းတစ်ခုကို2နာရီကြာအောင်တမောချင်းတောင်းနိုင်တယ်လဖက်ရရတာကောင်းမှဆိုင်ထိုင်တယ်။ကန်နေမှာခောက်ဆွဲကြောင်နဲ့တမင်းမျိုးတီးတန့်စားတယ်။အရက်တောက်ဖို့တီးတန့်ပစံဆိုရယ်အစာလျှော့ရယ်တခါတလေညာသားကိုလိုက်လို့မမျိုး။စိတ်မထုံတိတ်ချစ်တဲ့ဖြူဖြူအုပ်ကောင်းမလေးတယောက်ရှိရယ်။အဆောင်တင်တာလုံရင်စားတည်ရကနေဇလန်းစားရယ်လို့ပြောရမယ်။ဒေပြောတဲ့ရှင်ရရင်တော့ကောင်းမလေးကချောတယ်ဖြူဖြူတွဲတွဲလုံးကြီးပေါက်လာညာသားနဲ့ကတိတ်မလိုက်ဘူးလို့ကျွန်တော်ကတော့ထင်တယ်။အဲ့လိုမြင်တယ်ပေါ့လေ။အညာသားကဘလူးတိုကီနဲ့ချုပ်လိုက်လဲတော့မသိဘူး။ဖြည့်ရသွားတယ်။အာကျွန်တော်တို့တစ်ဖွဲ့လုံး surprise ကြီးရသွားတယ်။ဘာလို့လဲဆိုတော့အညာသားက1990လောက်ကတိုင်းလိုင်းတစ်ခုမှပျော်နေတယ်။ကောင်မလေးက21ရာစုတိုင်းလိုင်းမှာနေသားချနေတယ်။ဇေယွန်းတို့ကကျွန်တော်တို့နဲ့ပေါင်းနေတော့ဆိုအမြဲပြုံးပြုံးရွှင်ရွှင်နေတယ်။ဒါပေမဲ့ကောင်မလေးနဲ့တွဲလျှောက်ပြီးဆိုရုပ်ကအမြဲတည်နေတတ်တယ်။ကိုယ်ကိုပြုံးပြရင်တော့ခုပြုံးတော့ပဲပြန်ပြုံးပြတတ်တယ်။တမီးကြီးသားနှစ်ယောက်တည်းအတူရှိနေတော့ဘလို့နေလဲမသိဘူးပေါ့လေ။ကောင်မလေးကအတူအပြက်လေးတွေဝှက်ချင်တယ်။အညာသားကအဲ့ဒါကိုကြိုက်ဘူး။ကောင်မလေးကဟော့ပေါ့ချီအိုမာလာရှန်ကိုအကုန်ကြိုက်တယ်အကုန်စားတယ်။ဒါပေမဲ့အညာသားကအနံ့တော့မခံနိုင်တော့မဟုတ်ဘူး။ရက်တီးချန်တောက်မယ်ဆိုရင်တော့အဆင်ပြေနေတည်တယ်။ကျဲဦးကျော်အောင်အခုနောက်ပိုင်းမှာစားလာတဲ့အညာသားကော completely different လို့ပြောလို့ရတဲ့နှစ်ယောက်ကနှစ်နှစ်ကျော်တွဲခဲ့ကြပါတယ်ချစ်လို့ပဲဒီလိုတီးခံတွဲခဲ့ကြရလို့ပဲကျွန်တော်တို့မြင်ပါတယ်အသေးကွဲတော့တဲ့အညာသားစိတ်ဝင်ထွန်းတငယ်ချင်းတွေကိုပုံမြင်လာတယ်ပုတ်ခင်းလာတယ်အရက်တောက်တိုင်းလွမ်းကြောင်းဆွေးကြောင်းတွေပြောတတ်တယ်တစ်ခါတလေငိုတယ်ယောက်ျားတွေလည်းငိုတတ်ကြပါတယ်နားရင်အော်လိုက်လူလိုက်ပူတက်တာလိုက်လို့ဒီလိုအမျိုးပြောတတ်တယ်။ဂယ်လာရီပို့တူတွေကလူကိုတတ်နိုင်ကြောင်းအမြဲတရိပ်ပေးဖြစ်တယ်။ဆက်ခရင်တစ်ခုကရုပ်တည်ပုံတွေကရှင်ဘတ်တစ်ခုကိုဆုပ်ဖြဲနိုင်ကြောင်းဒီကောင်တိတိယနဲ့အမြဲမိုက်တွင်းနေတယ်။စကားဆက်မိတိုင်းလဲဘလောက်ချစ်ခဲ့ကြောင်းအယူတရားပြောသေးတယ်။လူစုမီလို့စကားပြောတိုင်းအချစ်အကြောင်းပြောရင်ပထမဆုံးလမ်းမိသူဟာသူပဲလို့အဲ့လိုဖြစ်တယ်။အညာသားကခံစားလို့ကောင်းနေပေမဲ့တစ်ဖက်မှာတော့ဆန့်ကျင်ဘက်အနေအထားတစ်ခုမှပြောနေတယ်။အညာသားကိုရီးသားနောက်တစ်ယောက်ထားဖို့ကျွန်တော်ကအမြဲတိုက်တွန်းတယ်။ဒီကောင်ကအမြဲတွတ်ဆုံနေရတဲ့ကုတိဘာမှဆက်မဖြစ်ဘူး။လက်ပြတက်တဲ့ညာတိုင်းအညာသားလူမိုက်ကအစူးမြတဲ့ပန်းသချင်းလေးနဲ့ခရီးကိုအဆုံးသတ်တယ်။ရှယ်ဘီစိန်ဝင်ထုံးတစ်ယောက်ဒီစာကိုဖတ်ရင်းအခုတော့ဒီစာကိုနားထောင်ရပေါ့လေ။ဆက်လိုက်ပဲတောက်နေမလား။လက်ဖက်ရည်ပဲတောက်နေမလား။ရှင်နေမလားပြုံးနေမလားတော့သိချာမသိဘူးဒါပေမဲ့ရေစင်းကားလေးကိုလမ်းသွားမှာတော့အမှန်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်